လောကဒီအကြီးတစ်ခုတော့ထည့်ကြည့်ပါလားရှုပ်လေးထဲမှာလောကလေးဒီမှာလေးဒါဒီဇိုင်းသစ်လေးဝင်လာဒါလေးထည့်ပြပါသေးတယ်မဲသေးတယ်ကျွန်မကြိုက်ပါကျွန်မလည်းကြိုက်ပါတွေ့လားမိဒီဒါလေးဝကြည့်ပါဒါလေးဒီဇိုင်းသစ်လေးဒီလေးဆိုရမ်းပါပါအခုဒီလိုလာတဲ့အကြောင်းကြီးကအဓိကအကြောင်းကြီးက promotion ပေါ့ promotion ဒီစကူ20ရက် promotion လေးကိုစိတ်ဝင်စားလို့ပေါ့နော်ဘိုးကြီးကအာမပန်နဲ့ချိန်ပြောလာဖြစ်တာမန်းလေးမှာသူကလုံမှာအဲ့လိုထာဝရမန္တလေးအဲ့လို wedding fair လေးရှိတယ်သူတို့စကူ20မှာလေဆိုတော့ရှိတယ်ဆိုတော့အဲ့စကူ20ကိုပမာလို့ဒါဒီ promotion လေးအတွက်ကိုလာဖြစ်တာပေါ့နော်ရောက်တော့လွှတ်သွားလိုက်တော့တို့တွေနှမ်းကြမယ်ပါပါပါလာပါလာပါရှင်ဒီဆိုင်တဲ့လေးတွေပစ္စည်းလေးတွေပစ္စည်းလေးတွေကြည့်ချင်တယ်ဟုတ်ကိုကတော့လည်းအပြည့်စုံဝတ်လာတယ်ချစ်ချစ်ပဲဝါလာနေချစ်ချစ်ပဲမဲချစ်ချစ်ပဲအဲဒီဆိုင်တဲ့လေးပြောင်းဘေးဟာလေးတွေကြည့်တော့စိတ်ဆိုလို့ရှိရင်ပထမရန်စားဖက်ချင်စိတ်ပြတ်တမျိုးတွေကိုပဲတုံးပြထားတာဒီမှာဆိုလို့ရှိရင်စိတ်ဂျိုးလေးရှိမယ်စိတ်နဂွေဖက်စစ်ဆာမအားဆိုခက်ခေါ်ခေါ်လေးဆိုနဂွေလေးကြီးကြတယ်လေဂျီယံရှိတယ်ဘေးဂျီယံဘေးဂျီယံစိတ်ဖြူတတ်တမျိုးပဲတုံးတယ်စိတ်ဆိုလို့ရှိရင်နောက်တစ်ခုကလေးပွေးရွာလေးစုတလုံးဝယ်ချင်တာပေါ့နော်အဲ့တော့တလုံးနဲ့တခဲတဲ့ပတ်စံမပေးချင်อ๋อจ้าเลยอ่ะဆိုလို့ရှိရင်စစ်စံနေနဲ့ဝယ်လို့ရဟုတ်ဒီမှာဆိုလို့ရှိရင်3လအရေးကြရဥမာမမအသိ30တန်ဝယ်ရဆိုလို့ရှိရင်တစ်လ30တန်အရေးကြသွင်းရမယ်ငွေကြေးတဲ့နေ့ပစ္စည်းပေးမယ်ပေါ့เนาะငွေကြေးတဲ့နေ့ပေါင်စည်းလေးနဲ့ပလက်တီနမ်ပဲဝယ်ရွှေပဲဝယ်စိတ်ပဲဝယ်ပေါ့เนาะအရေးကြရတယ်ဘာမှမလိုဘာမှမလိုဒီစိတ်ဆွဲသီးလေးကြိုက်တယ်ပေါ့เนาะဥမာ50ပဲထားအဲ့ဆိုမကြိုက်တယ်ဆိုလို့ရှိရင်50ကို3လနဲ့အပြည့်သွင်းရမှာပေါ့เนาะအဲ့လိုလေးဒါပြေဒီလ19 20မှာဆိုလို့ရှိရင်လည်းမန်သလေးမှာဝယ်ရဖဲလေးရှိရဲ့ထာရမန်လေးဝယ်ရဖဲပေါ့เนาะ19 20နဲ့ရမှာဝယ်ရဖဲပွဲလေးရှိပါလေ။တင်ကြပြီမလား။ပြီးအဲ့မှာထူးကြလေးရှိရလဲတင်ကြထားရယ်။ဘိုးကြီးတို့ပြန်ပြောပြပါအောင်တစ်ခေါက်လား။ထူးကြဆိုအဲ့မှာဆိုလို့ရှိရင်ဒီပွဲနေ့တွေလာဝင်ရဲ့အဲ့ဒါကိုလိုချင်နေ။ဘာတွေဒီလာဝင်ရဲ့ customer အကုန်လုံးကိုအလဲ0%ပါဆက်လုပ်ပေးတယ်။ဒါအပြင်ဘောနော်အိုက်ကချစ်ရတယ်မလားမြေ customer တွေကို motorcycle တစ်စီးမဲဖောက်ပေးမယ်။အဲ့မှာဆိုလို့ရှိရင်အဲ promotion promotion လက်ဆောင်အနေနဲ့ရွှေလက်ဆုပ်ရွှေကလေးနဲ့ရွှေကောင်းစည်းကွင်းနဲ့ငွေသားအပ်ပေါင်းတွေကိုလည်းကိုဝယ်ယူတဲ့တန်မိုးပေါ်မူတည်ပြီးတော့လက်ဆောင်ပစ္စည်းပေးအပ်သွားမှာ၅သိန်းမိုးပြည့်ပြီဆိုလို့ရှိရင်လည်း grand prize ငွေသား3,500ကတ်ထုပဲအစီအစဉ်လည်းထည့်ရအောင်တခုနဲ့ပိုင်ဆိုင်ခွင့်၅သိန်းအထက်ဟုတ်၅သိန်းဝယ်လိုက်ရတယ်၅သိန်းပြည့်ပြီဆိုတာနဲ့ပေးမှာ၅သိန်းဆိုတစ်ဆောင်ရအောင်အဲ့ဆိုအဲ့ဒီမှာဝယ်ဒီ2ရက်မှာဝယ်တဲ့သူတွေက900ဒီပေါက်ကိုပေါက်မှာပေါ့အဲ့လိုမျိုးဟိုလေးမှာဒီစိန်နှံတော့ရယ်စိုက်ကွက်73ဆိုင်ရှိရယ်အဲ့73ဆိုင်မှာလာကားဝယ်အပေးတဲ့ဘဲကတ်စတမာဆိုလို့ရှိရင်အော်ရန်ကုန်မဲကြီးတန်ကုန်မဲကြီးမှာလည်းဆိုဟိုမှာကောင်းဝယ်လို့ဒီမှာဝယ်လိုက်ရင်ဒီမှာဝယ်လိုက်ရရယ်မှာအဲ့ဒါကြတော့2024 4လပိုင်းမှာမဲဖောက်ပေးမှာအော်2024 4လပိုင်းနော်3900တော့တူတဲ့ပိုင်းဆိုင်ကွက်တိတ်တော့မလိုတော့ဘူးတိတ်တော့မလိုတော့အဲ့မှာဆိုလို့ရှိရင်စိန်တွေကို 25% discount ရှိရယ်25%အဲ့တော့အခုတို့ဘိုးတို့အရင်တော့ဝယ်ထားပါဒါစဉ်းနှံမော်ဒါအခုဘိုးကြီးပြန်အလဲထက်လုပ်မယ်အလဲထက်လုပ်ပြီးရအောင်အဲ့ကန်ဆန်းခွင့်ရရမှာရတယ်အလဲထက်လုပ်တယ်ဆိုလဲကန်ဆန်းခွင့်ရပေးတယ်ငါးသိန်းမို့ပြည့်ပါမဘာပြည့်စုံပဲငါးသိန်းမို့ပြည့်ဆိုတော့တပြွတ်လက်ကီတော့ပေးမှာမဟုတ်အဲ့ပွဲမြက်တွေမှာလာဝင်တဲ့ customer တွေဆိုလို့ရှိရင်ရုပ်ကြီးစိတ်ချစာဝယ်ကြပါဘာလို့လဲဆိုတော့ထက်တော့မန်သလီမှာပွဲလာလောက်တာမဟုတ်ပွဲလုပ်တဲ့အပြူမှာစိုက်နှံဆိုင်ရအော်တိုခွင့်မိတာရှိရပေါ့နော်လက်ရှိဆက်လမ်းမပေါ့ The Capital Shopping Center မှာတစ်ဆိုင်ရှိရပြီးတော့new machine baker ရကတမှု shopping center မှာလည်းစိန်နှံတော်ဆိုင်လေးဖွင့်ထားတယ်2ဆိုင်ရှိတယ်2ဆိုင်ရှိတယ်ရန်ကုန်မှာဆိုလို့ရှိရင်10ဆိုင်ရှိတယ်စိန်နှံတော်ရဲ့ဆိုင်များကြတော့ရန်ကုန်ရဲ့အထင်ကြီးတဲ့နေရာဖြစ်တဲ့ shopping mall တွေအချက်ချတဲ့နေရာတော့ဖွင့်လေထား Junction City လည်းရှိရယ်ဟုတ်ကဲ့ Junction City ရှိရယ်အဲ့ဆိုအခုဒီ promotion ကရန်ကုန်မှာလာဝယ်တဲ့သူလေပါလာပေါ့3900ကစားခွေဆိုင်ခွေအကုန်ပါတယ်ဟုတ်ပါတယ်เนาะစိန်နှံတော်ဆိုင်က total 73ဆိုင်ရှိရပေါ့နော်မန်လေးမှာ2ဆိုင်ရန်ကုန်မှာ2ဆိုင်ဒါအပြည့်ထပ်တော့တစ်နှစ်ပတ်လုံးနေပွဲတွေနေပြီးစရောက်နေဆိုင်ဆိုင်လည်းရှိရပေါ့နော်နေပွဲနေဆိုင်လည်းရှိ total 73ဆိုင်ရှိရ73ဆိုင်ရှိရเนาะဟုတ်တယ်ဒါလေးတစ်ချက်ပြပြောပြဟိုဘန်နလုံးစည်းလေအဲ့ဒါအာစည်းနေတော့ချက်ဒါလေးကကျတော့30ဘုရားအဲ့ဒါကြိုက်တာ30ဘုရားအဲ့ဒါလေး30ဆက်ဒါဘလောက်နော်ဟုတ်တက်ပြီမနော်လောက်ကဒီအကြီးတစ်ခုတော့ထည့်ကြည့်ပါလားရှုပ်လေးထဲမှာလောက်ကလေးဒီမှာလေးဒါဒီဇိုင်းအစ်လေးကိုဝင်တာဒါလေးထည့်ပြပါသေးတယ်မဲသေးတယ်တကြိုးတည်းမိရယ်တကြိုးတည်းဆွဲလဲရတယ်ကွာလောက်ကဒီပါနဲ့ဆွဲလဲရတယ်အဲ့ဒါကိုကြည့်နေတာ30ရန်တော့ရအရန်တော့အရန်တော့ဘုဆန်ပါအရန်တော့ရန်တော့ဆက်ဖို့လိုက်တော့မလောက်ပါသိလားจำมาใจตาจำได้ใจตาตุ่ยล่ะมิอปุ่ยยันนี้ชื่อชื่อนี่เนี่ยตอนดีล็อกเก็ตปုံสันสุดาลงอ่ะโหดีไซน์ดีไซน์ติดเลยเนาะไม่จ๋าดิยัดไปไม่ได้ทําให้ยันไล่เลยเนาะ30ซีอยู่ตุ่ยล่ะยันไล่เลยเนาะล่ะ
ဟိုလာနေတယ်လို့ရနော်ရမှာပါတယ်ချိန်တော့တယ်လို့ရနော်ချိန်တယ်အဲ့ကြောင့်ငါနေကိုပြောတာအဲ့ဒီလိုတတကုန်းလေးအဲ့လိုလေးကိုအရင်ဝင်ပြီးစုပါမှာထောက်တယ်စိန်ငန်းတော်ကကြတော့ဒါပမာတို့ဒီသူတို့ဆိုရင်စိန်နေဆိုရင်ဒါတကယ်သူတို့ vegetarian စိန်မျိုးပဲသူတို့အမြဲတမ်းဒီပစ္စည်းတိုင်းကိုသူတို့သုံးတာပေါ့နော်စိန်ကတော့တကယ်ကိုအတန့်နေလဲသူတို့သုံးတယ်နောက်ယုံကြည်စိတ်ချဆိုတော့ဝယ်လို့ရတယ်ဘာလို့ဆိုပမာတို့ဆိုဒါစိန်ငန်းတော်နဲ့လက်တွဲလာတာဆိုတော့ရမ်းကြပြီပေါ့နော်ကြာပြီဆိုနှစ်ပေါင်းကိုတော်တော်ကြာပြီပေါ့နောက်ဆိုပမာတို့ဒီအမှုပညာအလုပ်တွေလုပ်လို့ဥမာပွဲတက်တွေပါလေရှိတယ်ဆိုလဲအာပွဲတက်ဆိုနော်အကုန်လုံးလာဆင်ပြီးရနော်လုပ်ပေးပါဆိုလို့ရှိရင်လဲသူတို့ဘာဝစ်ချင်လဲအပွဲတက်ဒီပါကွဲအင်းကြီးရောက်လေပြောလိုက်ုံနဲ့တကယ်ကိုအင်းနိုင်ရရောက်နော်အင်းနိုင်ရရောက်လာဆင်ပေးတယ်မတော်အမအကယ်ဒမီပွဲတွေပါတယ်ဆိုတော့အမြဲတမ်းဝစ်ဖြစ်တယ်ဆိုတော့လေကိုနေကတော့မစိမ့်နှန်းတော်နေကတော့မစိမ့်တော်ဘူးပေါ့နော်ဒီမိမနေရတော့နော်မကြီးလေးဆိုရင်တယောက်ဆန်ဆန်လေးတော့အဲ့ဒါလေးတွက်ပေးမယ်လေမမသူက68သိန်း9000မှာ15ရာခိုင်နှုန်းလျှော့လိုက်58သိန်း4000နဲ့ရမယ်15ရိုင်တော့ဘာလို့ဆော်ရလဲ15ရိုင်ကဒီရန်ကုန်ဆိုင်ကြီးအကြောင်းမိုးရတီပရိုမိုးရှင်းလေးရှိရယ်15ရိုင်ကဒီစိတ်နေမှာစားနေမှာစားတာ30ရက်နေ့တိသူကန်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 မာရောမန္တလေးရောက်လို့1920မှာမန္တလေးရောက်နေတယ်ဆိုလို့ရှိရင်လဲမန္တလေးဝယ်ရင်ဖဲမှာတွားပြီးတော့အပိတ်လို့ရတယ်အော်အဲ့ဆိုရင်မန္တလေးဝယ်ရင်ဖဲမှာကျတော့25ရာခိုင်နှုန်း25ရာခိုင်နှုန်း discount ချရတယ်ဒီအဲ့ပွဲနေတွေဝယ်ထားတဲ့သူတွေကလုံးဝပဲချိန်ပြောင်းလဲလဲအလဲ 0% လဲလို့ရှိရင် 0% ပေါ့နော်အော်အဲ့ဒါတော့ရင်ခေါင်းတူရမရဘူးပေါ့နော်ရင်ခေါင်းတူတော့မရဘူးဒါမန္တလေးကလုံးဝပွဲတည်တယ်လုံးဝပွဲတည်တယ်ဆောင်းရမန္တလေးဝယ်ရင်ဖဲမှာပဲရမယ်နေရာလေးလည်းမိတ်ဆက်ပြလိုက်ပါဦးမန္တလေးကချစ်တဲ့သူတွေ။အော်မန္တလေးမှာကျတော့ထာဝရမန္တလေးဝယ်ရင်ဖဲလေးရှိတယ်1920မှာ။အဲ့မှာကျတော့ပမာဏိုသီးတလောက်ဆိုရင် 25% အောင်ရှော့ပေးမှာ။ပြီးလို့ရှိရင်အဲ့မှာဒီနှစ်ရက်မှာဝယ်တဲ့သူတွေအကုန်လုံးကအလဲ 0 ဖြစ်တယ်။နောက်အဲ့လိုကန်ဆယ်မဲတွေလည်းရှိတယ်။ကန်ဆယ်မဲအများကြီးပဲကန်ဆယ်မဲရမှာ။အဲ့လိုလက်ဆွတ်ရွှေလက်ဆွတ်တွေအေးမော်တော်ဆိုင်ကယ်သူကသူ့လိုနေတာ။မော်တော်ဆိုင်ကယ်3900။နောက်အကြီးဆုံးကမဲရတော့3900ပေါ့နော်။3900ကန်ဆယ်မဲလည်းရှိတယ်။အဲ့ဒီငါရအောင်ပြန်ကြည့်တာဟုတ်ကဲ့ရှင် Oriental House မှာ Mandalay Oriental House မှာရှင်လေးဆိုလို့ရှင်ဒီဇိုင်းအစ်စ်လေးရောက်တယ်ဒါလေးဆိုမတော့ပေါ့ပါဆွဲမယ်ဆိုစသီးပါကြည့်ရအရှမ်းသာဒီဒီဇိုင်းလေးဆိုလို့ရှင်လုံးလေးတော့ only me design ကြီးဘယ်ချိန်ကြီးကြီးမယိုးအောင်ဒီဒီဇိုင်းလေးရလေအဲ့အဲ့ only me လို့ခေါ်တာအမအဲ့ဒါဆိုဟိုဝစ်ကြည့်လို့ရတာရတာပေါ့ဝစ်ကြည့်လို့ရပြီးတော့လေဒီဘောလုံးဖရက်လေးတွေအဒီဇိုင်းအစ်စ်လေးရောက်ထားတာအရှမ်းသာဒီဘောလုံးကျူးလေးတွေသူကတချို့ကြအဲ့လိုဘောဖရက်လို့ခေါ်ကြတကုံးလေးဟောဒါတချိုးချင်းစီမယ်ဒီဘောလုံးကျိုးဆိုလို့ရှိရင်ဒီတမင်တော်မှာအရန်ရောင်းရတယ်ဒီဒါလေးဝကြည့်ပါဒါလေးဒီဇိုင်းအစ်တလေးဒီလေးဆိုရန်ခါမှာပြည့်ဒီမှာဒါလေးဆိုလည်းအရန်လာဒါဆိုနောက်ဆုံးအစ်ထွက်ထားတာမနေ့ကမှပထင်အားထွက်တဲ့ဒီဇိုင်းကြီးချစ်စရာလေးဟိုချစ်စရာလေးကျန်းတော်လေးဆိုတော့ပြည့်ကဒါတတိအဲတတိယဒီမှာကိုကိုလေးဝတ်တက်တာလေးဟုတ်တယ်လောကနှစ်ခွင်းကို fancy ဆန်းဆန်းဒီဇိုင်းလေးဟုတ်တယ်အဲ့ဒီလိုပုံစံလေးကရှားတယ်တော်တော်ဝင်မှုလေအဲကြီးရတယ်လို့ကျွန်တော်ပြီးရင်ကြီးရနေတဲ့တစ်ချက်ဝင်ကြည့်မယ်အကဲရှင်ရတယ်ရှင်ဒါလေးရဆန်းလှုပ်တာမလှုပ်ဘူးနော်လှုပ်တယ်လေအော်အေးအရှင်အဲရှင်လေးရှင်လေးအခုဒီလိုလာတဲ့အကြောင်းကြီးအဓိကအကြောင်းကြီးဟာ promotion ပေါ့ promotion ဒီ1920ရဲ့ promotion လေးကိုစိတ်ဝင်စားလို့ပေါ့နော်ဘိုးကြီးကအားမပန်နဲ့ချိန်ပြလာဖြစ်တာမန္တလေးမှာသူကလုံမှာအဲ့လိုထာဝရမန္တလေးအဲ့လို wedding fair လေးရှိတယ်သူတို့1920မှာလေဆိုတော့ရှိတယ်ဆိုအဲ့1920ကိုပမန်လို့ဒါဒီ promotion လေးအတွက်ကိုလာဖြစ်တာပေါ့နော်လာဖြစ်တယ်ဆိုတာလည်းကိုကိုလည်းစိတ်ဝင်စားတယ်သူကအဲ့လိုအလဲ0ဖြစ်မယ်အဲ့1920မှာဝယ်မယ်ဆိုရင်စိန်တွေအဲ့စိတ်နဲ့ကိုစိတ်တယ်ကအဲ့လို 25% ရှော့မယ်ပြီးအလဲရ0ဖြစ်တော့ပေါ့အဲ့နှစ်ရက်မှာဝယ်တဲ့သူတွေအတွက်ကအလဲ0ဖြစ်တဲ့အတွက်ကြောင့်မျိုးအရန်တန်ရန်တန်ဆိုတော့မန်တို့တော့သွားကျင်တာပေါ့နော်အဲ့အဲ့တော့မန်လေးမှာရှိရဲ့ရတနာချစ်ချစ်ဒီအကုန်လုံးပေါ့နော်အဲမမိခါရတယ်ပေါ့အဖိုးပြောချင်တာဘာလို့အရန်တန်လို့အလဲ0ကလေကိုတို့တကယ်တမ်းလဲမယ်ဆိုရင်အရန်တည်တာပေါ့နော်အလဲ0ကကြောင့်အဲ့ကိုတို့လို့စိတ်ခဏခဏပြောင်းနေသူတွေမျိုးဒီဇိုင်းမျိုးစုံဝယ်လို့ရတာလို့ရအောင်ပေါ့နော်အဲ့လိုမျိုးသမန်လေးမှာဆိုတော့2ဆိုင်ရှိရပေါ့2ဆိုင်ရှိပြီးသားရန်ကုန်မှာ10ဆိုင်နော်ရန်ကုန်မှာ10ဆိုင်မန်လေးမှာ2ဆိုင်ရှိရဆိုတော့ဒီဘလိုပဲဖြစ်ဒါစိန်နှန်းတော်ကနေဝယ်ယူအားပေးတဲ့သူတွေအကုန်လုံးကဒါဒီရက်မှာ1920မှာမန်လေးမှာရှိတဲ့သူတွားဝယ်ပြီးကြတယ်ဒါအလဲ0ဖြစ်တာနဲ့ကိုအရင်အဆင်ပြေတယ်ပေါ့နော်ပြောကန်ဆမေးဖောက်နေအေးဟုတ်တယ်ပြောလိုက်အောင်ပြောလိုက်ကန်ဆမေးဖောက်မယ်ဆိုင်ကယ်ပေးမယ်ဟုတ်ဆိုင်ကယ်ပေးမယ်300ရန်ကိုတူရဲမယ်ဖောက်မယ်ပြောရှိကလစ်တီပါတယ်ရှိလက်စတီပါတယ်နောက်ကောင်းစီကွင်းလေးပါတယ်အဲကောင်းစီကွင်းပါတယ်ဒီကောင်းစီကွင်းလေးတွေပါဝေတာအန်ပေါင်းတွေပါမယ်ဒါအန်ပေါင်းတွေလည်းပါတယ်ဆိုတော့လေအဲရဟိုလေကိုဝေတဲ့အမောင်းပေါ်မှာမူတည်ပြီးတော့အကုန်လုံးကွဲသွားမှာပေါ့နော်ပေါ့နော်ငွေသားကန်ဆယ်အဲဘာလဲ3900ကတော့ငါးသိန်းဝေတာနဲ့ရမှာငါးသိန်းဝေရင်သူကလက်မှတ်တစ်ဆောင်ရလက်မှတ်တစ်ဆောင်ရမှာလက်မှတ်ဆောင်ရအောင်မှာ3000ဝေရယ်ဆိုရင်လည်းအများကြီးရတယ်
ဆိုအဲ့ထဲကနေမှဒါဘလို့ပဲဖြစ်ကို3500အာကံသူဒီပေါက်ပြီဆိုလို့ရှင်လဲဒါကို့အတွက်အရန်ကြင်ကြည်ပါကြည်ပါလေကြင်ကြည်ပါတော့မှရတော့ရတော့ရဟာဘယ်ဒီပါမင်းတောင်းတာလုံးလို့ကိုထင်ပြရလားရာရီရလေဘာနဲ့တူလဲဆိုတော့လေတမိတငယ်ချင်းကိုထားလေတလုံးနဲ့စိန်ကိုဖြစ်လာအဲဟုတ်တယ်နော်ဝေးရကြည့်ရဆိုတော့ဒီဝေးဆိုဖြစ်အဲစိန်ကိုထားလို့ဖြစ်တယ်ဝင်နေလို့မျိုးလေးဒါလေးဆိုမတက်ကလေးအရှမ်းလာတော့ဆက်ပြရလာ Platinum သားတော့ three ကလာလာတယ် white ကိုလာတယ် rose ကိုလာတယ် yellow ကိုလာတယ်စိန်တလုံးနဲ့စိန်တလုံးနဲ့ယူထားသလိုပဲเนาะဆိုတော့ဒါလေးဒါလေးလည်းမဆိုပြဒီမှာဒီသူ့ရဲ့နတ်ဆွဲလေးဆိုအရှမ်းဝိတ်မမြအောင်ပေါ့ပေါ့ပါပါလို့ဒါဆိုလို့ရှိရင် dummy design လို့ခေါ်တယ်အဲ့ဒါလေးဆိုစိုက်မှာအရှမ်းရောင်းရတဲ့ design စိုက်ဖို့တင်တာနဲ့ကိုကုန်တာသူ့ဝိတ်အရှမ်းမလေးဘာမှကိုင်းနေစီသူရွှေလို့ဝိတ်ချိန်မရှိဘူးသွားတော့ grand chain နဲ့သွားတာ one grand ဈေးလေးနဲ့အဲ့လိုလေးသွားတာကျန်းကျန်းခံတယ်ဒီနော်ဒီတိုင်းချောက်ပါခါပိုက်ကော3ကလာလာတယ်မမ white ကလာလာတယ်ရဲလိုကလာ rose ကိုလာမဟုတ်ဘူးရဟုတ်ဘူးဒီလေးနော်ဒါလေးလားဘူးဒီလေးနော်ဘူးဒီလေးဩဒါလေးအရှမ်းခံတယ်ဩမိုးဆက်လေးဩဘူမိုးဆက်လားအဲဆက်လို့ဘူတီဘူတီဟာလေးလာတယ်မဝင်ရမယ်မဆိုးလုံးဝဘူတီအဲ့ဒါလေးဝင်ပြီနားပေါ်မှာပေါ့လေတန်းတန်းလေးလိုချင်တယ်မလားဒါလေးလုံးဝမနာအဲ့ဘူရအဲ့လိုလှုပ်တော့လှုပ်တော့လေးကြိုက်ပါပြီးတော့လေဆောင်းကမမပြောတော့ဖရက်ဒီဇိုင်းလေးဆိုလို့ရှိရင်ဒီမှာဒါလေးရှိရယ်ဒါလေးဆိုမြင်မြင်လေး grand chain ကြီးက1 grand ကျော်ကျော်ပဲရှိရယ်သိလားဖရက်လေးနဲ့နည်းနည်းထက်ထက်လေးဝုလို့ရဒါလေးဆိုနှစ်ခန်းကျုံလို့ခေါ်တယ်3ကလာလေးနဲ့လေဒါလေးဆိုလို့ရှိရင်သူက2သိန်းချော့ပတ်ချလဲလောက်ပဲရှိမယ်2သိန်းကွဲ3သိန်းအဲ့ပတ်ချလဲပဲရှိရယ် grand chain ကြီးလေအော်ဒီဒီ platinum ကြတော့ဟုတ်တယ်ရန် grand chain နဲ့ရအောင် grand chain လေးနဲ့သွားတာမှာသူရွှေလို့ရောတော့လက်ခမပါဘူးပေါ့နော် platinum လေးကြတော့ဒါလေးကတော့တော်တော်ပဲကြာအလေးထက်မှာရောဒီ platinum ပါလားပါတယ်ရှင် platinum လေးတွေကကြာတော့လဲရ30ရောင်း25ပါအဲ့ဒါ color ပေါင်စင်းလေးနဲ့ပြန်ပေးပါတယ်ရှင် color လေးကလည်းအရှမ်းပါဟုတ်ချစ်စရာလေးဒါလေးနဲ့နှစ်ခုယူလိုက်ပါလားမိုးရယ် WhatsApp ဖွင့်လိုက်တာ WhatsApp ကလေး WhatsApp ကလေးမာတိလားအာ blanco 3500လိုချင်တယ်မလားလိုချင်တယ်3500လိုချင်တယ်မလားလိုချင်တယ်လိုချင်တယ်မလားညီမလေးလိုချင်တယ်လိုချင်ယူလိုက်ညီမလေးလိုချင်တယ်ဘာဘာဘာရဲ့စင်ကျိုးရောမနှစ်အောင်လုံးတူတူဝယ်မယ်ဆိုပြီးလားလေးစမရလည်းစိတ်ဝင်စားရအဲ့လိုကဲဘိုးရတော့ဒီ1 set ကလေးကိုကြိုက်သွားပြီတကယ်ပြောတာတကယ်ပြောတာဒါလေးယူမယ်ဒါလေးပေါ့ချောင်မပေးတော့ဒါလေးက2-3ချော်ချော်ပဲကြာမှာလေဟုတ်ကဲ့အဲ့တော့ဒါလေးကနှကန်းနေအရင်မို့စမ်းနေနော်အားလုံးမမမရဲ့စဲသိန်းတော့ကြည့်အေးတကယ်အဲ့မှာလေ3500ကန်ထူးချင်ကြီးလှုပ်လိုက်တော့အားရလေးစဲသိန်းနဲ့ကိုကပေါက်သွားမှာလေအဲ့ဒါလေးမှာရှိရဒါစိတ်နှံတော်ရဲ့ customer တွေမဝယ်ဘူးသေးတဲ့သူတွေလည်းလာဝယ်ပေးပါဘာဖြစ်လို့ဆိုဒီ1920နှစ်ရက်မှာရမှာဒီ 25% တောင် shop ပေးပြီးတော့အဓိကအရေးကြီးတာကအလဲ 0% အဲ့ရက်မှာဝယ်တဲ့သူပေါ့နော်အဲ့ရက်မှာဝယ်တဲ့သူအဲ့ရက်မှာဝယ်တာနဲ့အလဲ 0% ကိုဘလောက်ပဲဝယ်တောက်လျှောက်ဝယ်တဲ့သူတွေအကုန်လုံးကအလဲ 0 ဖြစ်တဲ့အတွက်ကြောင့်မို့ပမာတော့ဒါမန္တလေးမှာရှိရဲ့ရွှေမန္တလာမှာရှိရဲ့ချစ်တဲ့သူတွေအားလုံးဝယ်စီကြပါတယ်ဒီမှာ1920မှာဟာပါ Oriental House မှာတော့ wedding fair လေးရှိတာပေါ့နော်အဘိုးကြီးကဒီမှာဝယ်ရဆိုပေမဲ့ဘိုးကြီးကဒီအလဲစီးလို့ရဖို့ခွင့်ရှိတယ်ဟုတ်3500တန်းဝယ်ရဘိုးကြီးကအခုလည်းရပြီလေရတယ်လေဒါပေမဲ့ဘိုးကြီးအလဲစီးလို့ရဖို့အတွက်မန်လေးကိုသွားမှာမန်လေးကိုသွားမှာရမှာနော်သဘောတရားအဲ့လိုအဲ့တော့ဘိုးကြီးကအဲအလဲစီးလို့ပတ်စံရဖို့အတွက်ဘိုးကြီးက1920မှာရှိရမန်လေးမှာစုံကြမယ်စုံကြမယ်နော်သွားကြမယ်တကြမယ်ဒါအားလုံးတတပါရှင်